ဒုက္ခဒိသသမုဒိယဒိသအမိရတဲ့ဥပါဒဏ်နဲ့ခန္ဓာ၅ပါးအဝိဇ္ဇာဥပါဒတိခရကံလို့ခေါ်ဆိုအပ်တဲ့အကြောင်းတရားဒီသင်္ခါရတရားတွေဖြစ်မြင်ဖြစ်နေတဲ့သဘောဉာဏ်နဲ့မြောင်ကြည့်ပြီးအနိစ္စလို့ရှုခဲ့ရင်ထိုအနိစ္စအချင်းရမှာဘာဝနာစိတ်ကကောင်းစွာတည်နေရနော်ဒုက္ခလို့ရှုခဲ့ရင်လည်းဖြစ်ချင်းပြချင်းတန်ကျက်ဖြစ်ထိုသင်္ခါရတရားတို့ရဲ့ဖြစ်ချင်းပြချင်းတန်ကျက်ဖြစ်အမြဲမပြင်းပါနှိမ့်ချက်ခံနေရတဲ့သဘောကိုညာနဲ့မြင်အောင်ကြည့်ပြီးတော့ဒုက္ခလို့ရှုခဲ့ရင်လေဒီဒုက္ခအချင်းရာ၌ဘာဝနာစိတ်ကြီးကောင်းစွာတည်ကြည်နေရမှာဖြစ်ပါတယ်ဒီသင်္ခါရတရားတို့၌မပြည့်စုံပဲအကျိခဲအခိုင်မာနှိမ့်သာရအဖြစ်တည်နေတဲ့အတ္တမဟုတ်တဲ့သဘောတရားကိုညာနဲ့မြင်အောင်ကြည့်ပြီးအတ္တမရှိတဲ့သဘောတရားကိုညာနဲ့မြင်အောင်ကြည့်ပြီးတော့အနတ္တလို့ရှုခဲ့ရင်လေဒီအနတ္တအချင်းရာ၌ဘာဝနာစိတ်ကြီးကောင်းစွာညီမစွာတက်ပြီးတည်နေရဒီရဲ့အချင်းမြင်လို့မိမိကအပြည့်နယ်ပဲကုသပြီဆိုလို့ရှိရင်ထိုသင်္ခါရတရားတို့ရဲ့ပြို့ပြို့ပြည့်ပြည့်နေတဲ့သဘောတည်းကိုညာနဲ့မြင်အောင်ကြည့်ပြီးအနိစ္စလို့ရှုအဲ့ဒီအနိစ္စအချင်းဟာ၌ဘာဝနာစိတ်ကညှောဆောင်ကပ်ပြီးကြီးနေတယ်ထိုသင်္ခါရတရားတို့ရဲ့ပြို့ပြို့ပြည့်ပြည့်နေတဲ့အတွက်ကြောက်လာပဲကောင်းတဲ့အနေသဘောကိုညာနဲ့မြင်အောင်ကြည့်ပြီးဒုက္ခလို့ရှုအဲ့ဒီလိုဒုက္ခလို့ရှုခဲ့ရင်လည်းဒုက္ခအချင်းဟာ၌ဘာဝနာစိတ်ကညှောဆောင်ကပ်ပြီးကြီးနေဖို့လိုအပ်ပါလေထိုသင်္ခါရတရားတွေကိုအနတ္တလို့ပြုခဲ့ရင်လည်းထိုအနတ္တအချင်းရဲ့မပြည့်စုံပဲအဖြစ်ခဲ့အခိုင်မာနစ်တရာအဖြစ်ဒီနေ့အတ္တမရှိတဲ့သဘောကိုညာနဲ့မြောင်းကြည့်ပြီးအနတ္တလို့ပြုခဲ့ရင်လည်းထိုအနတ္တအချင်းရဲ့ဘာဝနာစိတ်ကညှောဆောင်ကပ်ပြီးဒီနေ့ဖို့လိုတယ်။အဲဒီလိုဘာဝနာစိတ်ကညှောဆောင်ကပ်ပြီးဒီလာပြီဆိုလို့ရှိရင်ထိုအချင်းခံမှာဖြစ်ပေါ်နေတဲ့သမာဓိမျိုးကိုဝိပဿနာနဲ့မှခဏိကသမာဓိလို့ခေါ်ပါတယ်နော်။ဝိပဿနာနဲ့မှဆလိုနေတဲ့ခဏိကဓမ္မတိကယုံနံပရမတ်တရားတွေကိုဟိုတိုင်းမှဆိုတိထားပြီးဖြစ်ခြင်းတဏှိရတဒုက္ခဒိသတရားတွေကိုဟိုတိုင်းမှဆိုတိထားပြီးဖြစ်ခြင်းလို့ဆိုလိုတယ်။နောက်ထိုယုံနံကြောင့်တင်ခါယုံနံတရားတွေရဲ့ယုံနံပရမတ်တရားတွေရဲ့အကြောင်းတရားတွေကိုဟိုတိုင်းမှဆိုတိထားပြီးဖြစ်ခြင်းတဏှိရသမုဒိယဒိသကိုဟိုတိုင်းမှဆိုတိထားပြီးဖြစ်ခြင်းရှိရ။ထိုဒုက္ခဒိသသမုဒိယဒိသတရားနှစ်ပါးတို့ကိုသာလျှင်အနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တင်ပြီးဝိပဿနာရှုတဲ့အပိုင်းမှာအနိစ္စအချင်းရာဒုက္ခအချင်းရာအနတ္တအချင်းရာနဲ့ကောင်းစွာကြီးနေတဲ့တမာတိကိုသာလင်ခဏိကတမာတိလို့ဆိုလိုပါတယ်နော်ဒါကလည်းတမာဝိပဿနာနဲ့မှဆိုလိုတဲ့တမာတိတစ်မျိုးဖြစ်ပါတယ်အဲဒီတော့မဂ်ကိဖြစ်ပါတဲ့မှာဒီတမာတိဆိုတဲ့အင်္ဂါရက်ကတော်တော်လေးအရေးကြီးပါတယ်ဒါတော့ယုတ်တရားနဲ့တရားလည်းမသိဘူးအကြောင်းတရားယုတ်တရားလည်းမရှုတော့မသိဘူးမသိတာတွေတဘုံကြီးထမ်းထားတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍမတိဝိပဿနာမှန်ကန်ကြည့်ကြနေတဲ့ဝိပဿနာခဏိကတမာတိဆိုတာဖြစ်နိုင်ပါမလားမဖြစ်နိုင်ဘူးနော်ဒါပေမဲ့ဖြစ်ပြီပဲထားတော့ပုဂ္ဂိုလ်တယောက်ကဒုက္ခတစ္ဆာတရားဓမ္မရာတစ္ဆာတရားတွေကိုလက္ခဏာရေးသုံးတန်တင်ပြီးသူနည်းနည်းဝိပဿနာရှုလိုက်တဲ့အချင်းကအနိစ္စအချင်းရသောဒုက္ခအချင်းရအနတ္တအချင်းရမှကောင်းစွာတည်နေပြီဒီနေလိုက်တဲ့အချင်းကမှထိုပုဂ္ဂိုလ်ကဘာဖြစ်လဲယနေ့တော့ငါပတိဝိဒ္ဓခေါ်တဲ့မဲ့ညာဖုန်ညာကိုရတော့မယ်။ယနေ့တော့ငါပတိဝိဒ္ဓခေါ်တဲ့မဲ့ညာဖုန်ညာကိုရတော့မယ်ဆိုပြီးမျှော်လင့်တောင်းတပြီးတော့အရတဖို့ရနိုင်လောက်တဲ့အကြောင်းအထောက်ပါအကောင်နေတဲ့နေ့တနေ့ဆိုကြစို့နော်။ဥတ္တတပ္ပယမြတ်တဲ့ဥတ္တရှိခြင်းပုဂ္ဂလတပ္ပယမြတ်တဲ့ဆရာသမားရှိခြင်းဘောဓနာတပ္ပယမြတ်တဲ့အစာအဟာရကိုမျှဝဲရခြင်းဓမ္မတမနာတပ္ပယအရတဖို့ပေါ့ရောက်နိုင်တဲ့စွမ်းအားရှိတဲ့တရားတစ်ပုဒ်ကိုနာကြရခြင်းဒီတဘာယလေးပါမြတ်တဲ့အချင်းခံမှာတခိုင်နဲ့အတွဲမှာပဲဝိပဿနာဉာဏ်ကိုအရတ္တဖို့ဆိုတဲ့အထွတ်ထိပ်တို့ရောက်အောင်ကြိုးစားအထုတ်ခဲ့မယ်ဆိုရင်အရတ္တဖို့နဲ့တည်နိုင်ပါတယ်တဲ့နော်အဲ့တော့ဒီလိုတည်နိုင်တဲ့သဘောကိုရည်ရွယ်ပြီးတော့ဘုရားရှင်ကဒီဝေဒနာကမ္မထံကိုတရားမင်းအမှုရှိနေတဲ့နတ်သားတွေကိုနတ်သားနတ်သမီးနတ်ပရိသတ်တွေကိုဟောနေပါတယ်နော်အဲ့လိုဟောလိုက်တဲ့အပိုင်းလေးမှာအထက်ကရာဆရာတော်ကဒီနေရာမှာဝေဒနာနဲ့ပတ်သက်ပြီးစိတ်ဝင်စားဖို့ရအချက်တွေကိုဆက်လက်ပြီးဖွင့်ဆိုထားတယ်ဘယ်လိုဖွင့်ဆိုထားလဲဣဒ္ဓပနဘဂဝါအရူပကမ္မဋ္ဌာနာကထင်တော်ဝေဒနာတိပေနကထေတိဣဒ္ဓဤသကပိညာတုတ်တံတရားဒေသနာတော်မြတ်၌ဘဂဝါဘုံတော်၆ပါးသဖြင့်ဖြာခြင်းသည်အရူပကမ္မဋ္ဌာနာကမ္မဋ္ဌာန်ကိုကထင်တော်ဟောကြားပြတာဆုဆုံးမှတော်မူသည်ရှိသောဝေဒနာတိပေနဝေဒနာကိုအုံမှုသည်ဖြင့်ကထေတိဟောကြားတော်မူခဲ့လေပြီဒီသကပိညာတုတ်တံမှာဘုရားရှင်ကနံကမထံကိုဟောကြားတဲ့အပိုင်းမှာဝေဒနာကိုဥတည်ပြီးတော့ဟောသွားတယ်။ဘာဖြစ်လို့ဥတည်ပြီးဟောတယ်လို့ပြောရလဲ။ဝေဒနာတစ်ခုလေးရှိပါတယ်မဟုတ်ဝေဒနာနဲ့ရှင်ပဲစိတ်စိတ်တွေကိုစိတ်တဲ့ခန္ဓာတိုင်းနဲ့ခန္ဓာအတိတိပြောအောင်ဉာဏ်ဖြင့်ဖြိုခွဲဖြည့်ဆည်းပြီးတော့ရှင်ပါသုံးတရရမယ်အဲ့အတွက်
သုံးတရားမှအဖြစ်သည့်အတွက်ကြောင့်ဝေဒနာကိုအုပ်မှုပြီးတော့ဖျားဟောတယ်လို့ဒီလိုဖွင့်နော်အဲဒီလိုဖွင့်ဆိုပြီးတဲ့အခါကျတော့ဘာဖြစ်လို့ဖန္တာကိုဥဒေပြီးတော့အတိစေဝိညာဉ်ကိုဥဒေပြီးတော့မဟုတ်ရတလဲလို့မေးစရာရှိဖန္တာဝတိနာဟိဝိညာဏဝတိနာဝကတိယမာနဧတတအနပကတံဟောတိအန္တကာရံဝိယခယတိဖန္တာဝတိနာဝါဖန္တာဤအစွမ်းဖြစ်သောလောကဝိညာဏဝတိနာဝါအတိသေးဝိညာဉ်ဤအစွမ်းဖြစ်သောလောကကတိယမန္တဟောကြားပြတာဆုဆုမတော်မူအပ်ခဲ့သည်ရှိသောဣဒတံထိုနံကမ္မထံဤပကတံထေရှားတိနာဟောတိမဖြစ်နှင့်အန္တကာရဝိယအန္တကာရံဝိယအမိတ်ကြဲကဲ့သို့ခယတိဖြစ်နေတတ်၏နတ်တီအတွက်ရည်ရွယ်ပြီးပြောနေတဲ့စကားပါအလုံးသောတရားတွေအတွက်ရည်ရွယ်ပြီးတော့ဖွင့်ဆိုတာတော့မဟုတ်ဘူးနော်နတ်သားတွေနတ်တိအတွက်ကိုဖတ်တာကနေစပြီးနံကမ္မထံတင်းစီဘုံကိုဟောခဲ့မယ်ဆိုရင်အတိစေဝိညာဉ်ကစပြီးနံကမ္မထံတင်းစီဘုံစနစ်ကိုဟောခဲ့မယ်ဆိုရင်တော့ထိုနံကမ္မထံဒီထိုနတ်တို့ရဲ့တန်တန်၌မထင်မရှားရှိတတ်တဲ့အမိုက်တိုက်ကဲ့သို့အမိုက်မှောင်တုကဲ့သို့ဖြစ်နေတတ်တယ်ဘာမှမမြင်တော့ဝေဒနာဝတိနာပဏပကတံဟောဒီဝေဒနာဝတိနာဝေဒနာရဲ့အစွမ်းဖြစ်တော်ကကတိယမနဟောကြားပြတာဆိုဆုံးမတော်မူခဲ့ခြင်းရှိတော်ဘဂတံထေရှားတိဟောတိဖြစ်၏ဝေဒနာရဲ့အစွမ်းဖြင့်ဝေဒနာကိုဥဒေပြီးတော့နံကမထံသိသိရှုဘဘုံတစ်နစ်ကိုဟောမယ်ဆိုရင်ထိုနတ်တို့ရဲ့တန်တန်၌နံကမထံဖြင့်ထင်ရှားလာနိုင်တယ်။ဘာကြောင့်လဲ?ဝေဒနာနံဥပ္ပတ္တိယဘဂတတာယဝေဒနာနံဝေဒနာတို့၏ဥပ္ပတ္တိယဖြစ်ပေါ်ခြင်း၏ဘဂတတာယထင်ရှားနေသည့်အတွက်ကြောင့်ဒီနတ်တို့ရဲ့တန်တန်မှာဝေဒနာဖြစ်လာပြီဆိုရင်ဒီဝေဒနာကသိပြီးတော့ထင်ရှားတယ်။ဘယ်လိုထင်ရှားလဲ?ဒုက္ခဒုက္ခဝေဒနာနံဟိဥပ္ပတိပါကတာဒုက္ခဒုက္ခဝေဒနာနာဒုက္ခဝေဒနာဒုက္ခဝေဒနာတို့ဤဥပ္ပတိဖြစ်ပေါ်ခြင်းတိခပါကတာထင်ရှားဤနတ္တရေတန်တန်နတ်သမီးတို့ရဲ့တန်တမဒုက္ခဝေဒနာဖြစ်ခဲ့မယ်ဒုက္ခဝေဒနာဖြစ်ခဲ့မယ်ဆိုရင်ထိုဝေဒနာသည်အလွန်ထင်ရှားတယ်ယတဒုက္ခဥပ္ပေသတိတရတကလတရိတကလံတရိရန်ခောပင်ဓမ္မတေတံပရမနာအပိတန္တယမနာတတဒောတတပိန်ခါတပယန္တဝိယကတ္တပါကဒေလံမခေယမန္နဝိယကတ္တသဟတေနပရိလဟံနိဗ္ဗယနိဗ္ဗာပယမန္နဝိယဟောတုခံဟောတုခံတိဝါစနိစရယမန္နမေဝဥပိစတိယရာအကျင့်အခါ၌ဒေသံထောနတ်တို့ရဲ့တန်တန်၌ဒုက္ခံဒုက္ခဝေဒနာတိဥပိစတိထင်ရှားဖြစ်ပေါ်၍လာပေ၏အကျင့်ခမနတ်သားနတ်သမီးတို့ရဲ့တန်တန်မှဒုက္ခဝေဒနာတစ်ခုဖြစ်ပေါ်လာပြီကရံထုခ၌တကလံတရီရန်တကောလုံးကိုခေါပင်တန်၆ချားစီလျက်မတ်တင်တန်နှိမ့်နှင်းလျက်ဖရမဏံပြန့်နှံလျက်အဘိတန်တရားမဏံစုစုစီလျက်တတဒေါတာတပိအကျင့်တရားဖြည့်၍အကျင့်တရားစီ၍ထပ်အပ်သောသောဘကိုခါတာပြန်တဝိယသခဲစားလိုက်ပြီတကယ်တော်၎င်းတတဘာဂတိလံအကျင့်တရားဖြည့်၍အကျင့်တရားစီထပ်အပ်တဲ့ရှင်နေစီကိုမခယမနာဝိယလိန်ကြံလိုက်ပြီတကယ်တော့၎င်းကတ္တတဟတိနာအိုအလုံးပေါင်းတထောင်ဖြင့်ပရိလဟံပူပန်မှုကိုနိဗ္ဗာန်ဗျာမနာဝိယစငိမ့်စီလိုက်ပြီတကယ်တော့၎င်းဟောဒုက္ခံဩချမ်းသာလေးစွာဟောဒုက္ခံဩချမ်းသာလေးစွာဣတိဤတို့နှင့်ဝါစံစကားကိုနိစ္စယမနာမေဝမြတ်ကြခြင်းမြတ်ကြလျက်တည်းဥပိ္ပစတိဖြစ်ပေါ်၍လာပေ၏ဒုက္ခဝေဒနာလေးဖြစ်ပေါ်လာပြီဆိုရင်တကောလုံးကိုထောက်ချစီရတဲ့ဒီဒုက္ခဝေဒနာကမတ်တင်တနင်းနှိပ်ပေးလိုက်သလိုနှိမ့်နေပေးလိုက်သလိုဖြစ်သွားတယ်ဖရမဏတကောလုံးပြန့်သွားတယ်ဒီတော့ဒီနေရာလေးမှာဘာပြန့်လာလဲလို့မင်းရတော့နည်းနည်းလေးအတိအကျပြောရင်ပေါ့နော်ပဏိတရူပလို့ခေါ်ဆိုအပ်တဲ့ပဏိတစိတ္တရုပ်တွေတဏ္ဏသွားခြင်းကိုပြောပါတယ်ဒုက္ခဝေဒနာဥဆောင်နေတဲ့စိတ္တရိတ်တွေကစိရိဇယုတ်ကျင်ကိုဖြစ်စေတော့ထိုစိရိဇယုတ်ကျင်ကတစ်ကုန်လုံးပြန့်နှံ့ထွက်သွားတယ်အတုသဖြင့်ဇာနာဒုက္ခတို့လိုဝိပဒနာဒုက္ခတို့လိုအလွန်ထင်ရှားနေတဲ့ဒုက္ခဝေဒနာတွေကဖြစ်ပေါ်လာပြီဆိုရင်ထိုဒုက္ခဝေဒနာတွေကသို့မဟုတ်ထိုဒုက္ခဝေဒနာနှင့်တကွာသောစိတ်စိရိတ်တွေကစိရိဇယုတ်ကျင်ကိုဖြစ်စေနိုင်တော့ထိုစိရိဇယုတ်များတွေပဏိတစိရိဇယုတ်တို့ခေါ်ပါတယ်ထိုပဏိတမောမြတ်တဲ့စိရိဇယုတ်တွေကတစ်ကုန်လုံးပြန့်နှံ့သွားတယ်မောမြတ်တဲ့ပဏိတစိရိဇယုတ်တွေတစ်ကုန်လုံးပြန့်နှံ့တာကိုရည်ရွယ်ပြီးတော့အခုလိုဖွင့်ဆိုနေတယ်လို့ဖတ်ပါနော်ဒါကြောင့်သကလံတရီတံတကောလုံးကိုခောပင်တံခြောင်ချစီလျက်မတ်တင်တံနှိမ့်နှင်းလျက်ပရမဏံပြန့်နှံ့လျက်အဘိတန္တရာမဏံစုစုစီလျက်အတုတုဖြင့်ဆိုကြပါစို့နော်
တတိယဇန်လုံးမြောက်ဝိဇ္ဇနိုင်တဲ့ယောဂီတော်ကောင်းများကဒီစကားလုံးလေးတွေကိုကြည်ညာနဲ့နားလည်ကြပါနော်ဒီကလုံးမှာဒုက္ခဝေဒနာကြောင့်ဖြစ်ပေါ်လာတဲ့ပဋိဒစိရိဇယုတ်တိကပြန့်နှံ့နေပြီဒုက္ခဝေဒနာဥဆောင်တဲ့တတိယဇန်စိတ်ကြောင့်ဖြစ်ပေါ်လာတဲ့မောမြတ်တဲ့ပဋိဒစိရိဇယုတ်တိကဒီကလုံးပြန့်နှံ့သွားတဲ့အချိန်ခါမှာဒီဒုက္ခဝေဒနာတွေကဒီကလုံးစွတ်စွစီတကဲ့သို့ဉာဏ်နဲ့မှထင်လာတယ်နော်ဒါကြောင့်အကျဉ်းတရားဖြစ်ပြီးတော့အကျဉ်းတရားစစ်ထားတဲ့သောဘကိုစားလိုက်ရတယ်လို့အကျဉ်းတရားဖြစ်ပြီးတော့အကျဉ်းတရားစစ်ထားတဲ့ခြေနေကြီးဖြင့်ခြေကိုခြေတော့ကိုသုံးလိမ့်ပေးလိုက်တယ်လို့အလုံးပေါင်းတစ်ထောင်ဖြင့်ပူပန်မှုကိုငြိမ့်တော့အောင်ညှိလိုက်တယ်လို့ချမ်းသာလိုက်တာချမ်းသာလိုက်တာဆိုတဲ့စကားတွေပြောကြစီလျက်ဒီဒုက္ခဝေဒနာတွေထင်ရှားဖြစ်ပေါ်လာတယ်သိထင်ရှားဘာဖြစ်လို့ထင်ရှားရတယ်လဲလို့မေးရင်တော့နတ်တို့ရဲ့ခန္ဓာကိုယ်မှာကကမ္မဇယုတ်တင်ကစွန့်အင်ပြေဝနေတယ်။ဘွားကနေဆို16နှစ်အရွယ်ထင်ရှားဖြစ်လိုက်တဲ့အချိန်ခါမှာကမ္မဇယုတ်တင်ကနေရာယူထား။ကမ္မဇယုတ်တင်ထဲမှာကာယပတ္တတခေါ်တဲ့ကာယအကြည်တ္တတွေကလည်းသိအားကောင်းနေတယ်။သိအားကောင်းနေတဲ့ဒီကာယအကြည်တ္တတွေကိုခုနကဒုက္ခဝေဒနာဥဆောင်နေတဲ့သမထဘာဝနာစိတ်ဝိပဿနာဘာဝနာစိတ်တွေလိုအစဉ်တည်းမြင်မှနေတဲ့ဘာဝနာစိတ်တွေကစိရိဇယုတ်တွေကိုဖြစ်စေရင်ထိုစိရိဇယုတ်ကလန်တိုင်ကလန်တိုင်နဲ့ညှက်ခွဲကြည့်လိုက်တဲ့အချိန်ခါမှာဘာပါလဲပထဝီအာဘောတေဇောဝါယောအစဉ်အနတ်အယတာဩဇာဆိုပြီးသဘောတရား၈ခုပါတယ်အဲ့ဒီစိရိဇယုတ်ကလန်တိုင်တိုင်မှာပထဝီဓာတ်ပါတယ်တေဇောဓာတ်ပါတယ်ဝါယောဓာတ်ပါတယ်ဒီပထဝီဓာတ်တေဇောဓာတ်ဝါယောဓာတ်ကိုဖုဋ္ဌဘယုတ်လို့ခေါ်ပါတယ်ထိုဖုဋ္ဌဘဓာတ်တွေကနန္ဒနာသမီးတို့ရဲ့တဏ္ဍမတကလုံးအနှံ့အပြားအစ်စ်မြင်မဆောဖြစ်ပေါ်နေတဲ့ကာယအကြည်တတ်တွေကိုသွားပြီးပြစ်ထိရိုက်ခပုတ်ချုပ်ထိခိုက်လိုက်တဲ့အချိန်ခါမှာနော်ပုတ်ချုပ်ထိခိုက်ပြီးဖြစ်ပေါ်လိုက်တဲ့အချိန်ခါမှာကာယဝိညာဉ်ဥဆောင်နေတဲ့ကာယဒွါရဝိသိစိတ်စရိတ်ကြီးကဖြစ်ပေါ်လာတယ်ဗဏိတစိတ်စရိတ်ရုပ်ကြီးကလည်းဒီအလွန်အစ်စ်မြင်မနေတဲ့အလွန်ကြည်လင်နေတဲ့ကာယအကြည်တတ်တွေကိုအနှံ့ပြသွားပြီးပြစ်ထိပြစ်ထိလိုက်တဲ့အချိန်ခါမှာခန္ဓာတဲ့ဒုက္ခဝေဒနာတရားကာယဝိညာဉ်ကာယိကဒုက္ခဝေဒနာတရားတကယ်လို့အနှံပြဖြစ်တယ်ဒါကတကယ်လို့စွတ်စွတ်နေတယ်လို့ဖြစ်ပေါ်လာတယ်အိုးလုံးပေါင်းတရားမြတ်ဘူပါမှုကိုငြိမ့်လိုက်တယ်လို့အေးချမ်းမှုတွေထွက်ခြင်းကမှပေါ်လာတယ်ဘာကြောင့်လဲဒီသမထဘာဝနာစိတ်ဝိပဿနာဘာဝနာစိတ်တို့လို့အစဉ်တည်းမြင်မှနေတဲ့ကုသိုလ်စိတ်တွေမှကာယပတ္တိစိတ်တပတ္တိလို့ခေါ်ဆိုအပ်တဲ့စိတ္တိတရားလေးတွေကရှင်တွဲပြီးဖြစ်ပေါ်နေပါတယ်သူပတ္တိစိတ်စိတ်တွေကဘူဗံမှုကိုငြိမ့်အေးစေနိုင်တဲ့စွမ်းအားရှိနေကြစိတ်အပူတွေကိုလည်းငြိမ့်အေးစေနိုင်တယ်ကိုယ်အပူတွေကိုလည်းငြိမ့်အေးစေနိုင်တယ်ဒုက္ခပတ္တိစိတ်ကြပတ္တိခေါ်ဆိုအပ်တဲ့စေတသိက်ဥဆောင်နေတဲ့နတ္တစုတေကအချိန်ပြည့်နေရာယူလိုက်တဲ့အချိန်ခါမှာဘာဖြစ်လဲအိုးအလုံးပေါင်းတထောင်ဖြင့်ခန္ဓာကိုယ်ကြီးမှာဖြစ်ပေါ်နေတဲ့အပူဓာတ်တွေကိုငြိမ့်ပေးလိုက်သလိုရေအိုးအလုံးပေါင်းတထောင်ဖြင့်ခန္ဓာကိုယ်မှာပူပန်နေတဲ့အပူဓာတ်ကိုငြိမ့်ပေးလိုက်သလိုချမ်းသာဒုက္ခရဲ့အတိဖြစ်ပေါ်လာတယ်။ဖြစ်ပေါ်လာတဲ့အတွက်ရောထိုပုဂ္ဂိုလ်ကလည်းချမ်းသာလိုက်တာချမ်းသာလိုက်တာဆိုတဲ့စကားတွေကိုမြင်ကြားဖို့ရန်အတွက်တော်ဖြစ်ပေါ်လာတယ်။နောက်တစ်ခုယတဒုက္ခဥပ္ပိသတိတရတကလတရိတာခောပင်တမတ္တင်တပရမဏအဘိသန္တယမဏတတဖလပဝေသန္တဝိယဝီလီနာတမ္ပလောဟိနအတိသန္တဝိယဒုက္ခတိနဝနပတိမိအရိညေတာတို့ဥက္ကလသာရုဥက္ကကဥက္ကကလပံခိဗမနာဝိယဟောတုကဟောတုကံတိဝိပလယမနာမေဝဥပ္ပိသတိရာခြင်းခန္ဓာဒုက္ခရှိတဲ့ဒုက္ခဝေဒနာတိဥပ္ပိသတိဖြစ်ပေါ်၍လာ၏ရာဒုက္ခနိုင်တကလသတိရန်ဒုက္ခလုံးကိုခောပိတ္တ၆ချက်စီလေးအမတ္တနှိမ့်နှင်းလျက်ပရမဏံပြဏ္ဏလျက်အဘိတန်တယမနံစုစောစီလျက်တတဖလံလောလောပူနေတဲ့လောလောပူနေတဲ့တန်ကြောင်းကိုဝေဒနာဝိယသွင်းလိုက်ပြီတကယ်တော့လောလောပူနေတဲ့တန်ကြောင်းတစ်ခုထုတ်ထည့်လိုက်ပြီဘာဖြစ်လဲကာယအကြည်တတ်တွေကသိအားကောင်းနေတယ်ဒါကလုံးအနှံ့ပြားရှိနေတယ်ဝိလိနာတ္တမလောဟိနပွဲ့ပွဲ့စုနေသောကြည်ရင်ဖြင့်အတိသန္တာဝိယသွင်းထောင်းလိုက်ပြီတကယ်တော့ဒုက္ခတိနာဝနပတိမိ၆သွေးနေတဲ့မြတ်တော်၌ဝနပတိမိ၆သွေးသောတောဆုသူပင်ရှိသောအရိညေတော်အတွင်း၌ဒုက္ခတိနာဝနပတိမိ၆သွေးသောမြတ်တိပင်တောဇုတိပင်ရှိသောအရိညေတောအတွင်း၌ဒါရုဥက္ကကလပံမြေမီရှုကိုခိဗမနာဝိယတိချလိုက်ပြီတကဲ့သို့ဟောဒုက္ခဟောဒုက္ခံတိဩစင်းရလေးသောဩစင်းရလေးသောဟူ၍ဝိပါလပယမနာမေဝ
ယောကြံစီလျှက်တာနဲ့ဥပ္ပဇ္ဇတိသင်္ချာဖြစ်ပေါ်၍လာပေ၏။ဆင်းရဲတဲ့ဒုက္ခဝေဒနာတစ်ခုဒီနတ်တို့ရဲ့တန်တမာဖြစ်ပေါ်နိုင်လေတကောလို့အနှံပြဖြစ်သွား။အကြည်တတ္တိကသိအကောင်းနေတော့ဆင်းရဲတဲ့အတွေ့အထိခေါ်ဆိုအပ်တဲ့ပရိပထဝီဓာတ်ဒေသဓာတ်ဝါယောဓာတ်တို့ကလာပြီးရိုက်ခတ်လိုက်တဲ့အချိန်ခါမှာအလွန်အလွန်သိပြီးတော့သင်္ချာနေတယ်။တကောလို့ပြန့်နှံ့သွားတယ်။လောလောပူနေတဲ့တန်ညောင်းတစ်ခုကိုတွင်းလိုက်သလိုဝက်ဝဲဇူနေတဲ့တန်ကြည်ရင်ဖြင့်သွန်လောင်းချလိုက်သလို၆တွေ့နေတဲ့မြတ်တော်သစ်ပင်သစ်တော်ထဲမှာမြင်မိရှုတစ်ခုကိုပြစ်ချလိုက်သလိုပဲဆင်းရဲတဲ့ဒုက္ခဝေဒနာတွေကအနှံပြဖြစ်ပေါ်လာတယ်ဆင်းရဲလိုက်တာဆင်းရဲလိုက်တာဆိုတဲ့စကားတွေကိုမြင်ကြလောက်အောင်ကိုပဲဆင်းရဲနေတဲ့ဖြစ်ပေါ်လာပြီဒါကြောင့်ဣတိဒုက္ခဒုက္ခဝေဒနာနာဥပ္ပါဒိပါကတာဟောတိဣတိဤသောလင်းဒုက္ခဒုက္ခဝေဒနာနာဒုက္ခဝေဒနာဒုက္ခဝေဒနာတို့၏ဥပ္ပတ္တိဖြစ်ပေါ်ခြင်းတိကပါကတသင်္ချာတိဟောတိဖြစ်၏နတ္တနတ္တမိတို့၏တန်တမှာခုပြောနေတဲ့အတိုင်းပဲဒုက္ခဝေဒနာဒုက္ခဝေဒနာတို့၏ဖြစ်ပေါ်မှုကသိပြီးတော့သင်္ချာနေပြီတဲ့အတုက္ခမတုက္ခပဏ္ဏဒုတိဝေဒနာအန္တကာရိဏဝိယအဘိဗုဒ္ဓာအတုက္ခမတုက္ခအတုက္ခမတုက္ခအမိရတဲ့ဥပ္ပခဝေဒနာတို့တိကဒုတိယပဏ္ဏဖော်ပြပုံရန်ခက်ခဲလိုက်၏အန္တကာရိဏအမိုက်တိုင်းဖြင့်အဘိဗုဒ္ဓဝိယလွန်ပေါ်ဖြစ်သည့်တတ္တကတောဖြစ်ပေါ်၍နေ၏အဒုက္ခမဒုက္ခခေါ်တဲ့ဒုက္ခလည်းမဟုတ်ဒုက္ခလည်းမဟုတ်တဲ့အလေလက်ခံစားမှုဥပ္ပကဝေဒနာကတော့ဖော်ပြပုံရန်အတွက်နည်းနည်းခက်ခဲပါလေအမိုက်မှောင်တို့ဖြင့်လွန်ပေါ်ဖြစ်သည့်တတ္တကတောယောဂီရဲ့ဉာဏ်နဲ့မှဖြစ်ပေါ်နေတတ်တယ်သို့တော်လဲသမာဓိကိုအစဉ်စံခြင်းမီထူထောင်ထားတဲ့ယောဂီတော်ကောင်းများအဖို့သမာဓိရဲ့စွန့်အင်ကြောင့်ပရမတရားတွေကိုသိကြတဲ့အပိုင်းမှာတော့သင်္ချာနေပါတယ်နော်အခုတဏ္ဍာပုဂ္ဂိုလ်တွေအတွက်အထူးသဖြင့်လည်းရည်ညွှန်းပြီးပြောနေတယ်သာဓုခဒုက္ခနာအပကမေတတသာတာသာဓပရိဘကပဋိခေဘဝတေနာမေတ္တတာကာရဘုဒ္ဓအတုက္ခမတုက္ခဝေဒနာတိနေယတောကနန္တသဘဂတဟောတိဘုန်းကြီးတို့ဇာပိနေမှာတော့ဒါကတော့မိဂဗဒဝလင်္ဇနအနည်းလို့ခေါ်ပါတယ်သာသမီးရဲ့ခြေရာကိုခန်းတဲ့နီးပဲမုတ်ဆိုးတယောက်ကသားကောင်ကိုနောက်ကနေလိုက်ပြီသားကောင်ကလည်းရှေ့ကပြေးတယ်ပြေးလိုက်တဲ့အချိန်ကမှမုတ်ဆိုးကလည်းနောက်ကအတင်းလိုက်သားကောင်ကလည်းရှေ့ကအတင်းပြေးလိုက်တော့ကြောက်ဖြာကြီးတစ်ခုရောက်ပြီမုတ်ဆိုးကကြောက်ဖြာကြီးအိမ်မှာပဲကြီးလိုက်တော့လဲသားကောင်ရဲ့ခြေရာကိုတွေ့တယ်ကြောက်ဖြာပေါ်တက်လိုက်တဲ့သားကောင်ရဲ့ခြေရာကိုတွေ့ပြီကြောက်ဖြာရဲ့ဟိုဘက်အဆက်ကိုလှမ်းပြီးတခါဆင်းကြည့်လိုက်တော့လဲသားကောင်ဆင်းသွားတဲ့ခြေရာကိုတွေ့အဲ့ဒီလိုတွေ့လိုက်တဲ့အချင်းခါမှာသာကောင်ဒီအိန္ဒိယမှာကြောက်ဖြာတဲ့သူတိတ်၍အိန္ဒိယမှာဆင်းသက်သွားတယ်ဆိုပြီးတော့သူကမှန်းဆက်ပြီးသိလို့ရတယ်အလဲကောင်ကြောက်ဖြာပေါ်မှာဒီသာကောင်ရဲ့ခြေရာမရှိတော့လည်းပဲသာကောင်ဒီအိန္ဒိယမှာကြောက်ဖြာတဲ့သူတက်ပြီးတော့အိန္ဒိယမှာဆင်းသက်သွားတယ်ဆိုတဲ့ကိုညံဖြင့်မှန်းဆက်ပြီးတော့မသိနိုင်ဘူးလားသိနိုင်တယ်အလားတူပဲဥစဉ်တော့ဒုက္ခနဲ့ဝေဒနာနဲ့ဒုက္ခဝေဒနာကတက်ပြီးတော့သင်္ချာဒုက္ခဝေဒနာနဲ့ဒုက္ခဝေဒနာကသိထင်ရှားတဲ့အချင်းခံမှာအိမာဘက်မှာဒုက္ခဝေဒနာဖြစ်တယ်ထိုမှာဘက်မှာဒုက္ခဝေဒနာဖြစ်တယ်ဒီဒုက္ခဒုက္ခနှစ်ခုရဲ့အကြမ်းမှာဥပ္ပခဝေဒနာဖြစ်တယ်ဆိုပြီးတော့မာမပဂတိမျက်စိအမြင်ရှိနေတဲ့ပုဒ်တော်ရှင်ငမိတ်သားတို့အတွက်လှမ်းကြည့်မယ်ဆိုရင်တော့မိဂဗဒဝလင်္ဇနနီးအဖြစ်ဒီဥပ္ပခဝေဒနာကိုလည်းသိရှိနိုင်ပါတယ်သို့တော့အစေဝါအကောင့်နဲ့သမထဘာဝနာစိတ်ဝိပဿနာဘာဝနာစိတ်ကြည့်ကြတာဒီဥပ္ပခဝေဒနာကိုဥပ္ပတိပင်အနေအဖြင့်တကယ်သင်္ချာဖြစ်ပေါ်သွားတာကိုရှုလို့ရနိုင်ပါတယ်ဥပ္ပခဝေဒနာတစ်ခုတည်းလားဆိုတော့မဟုတ်ပါဘူးနော်ဥပ္ပခဝေဒနာနဲ့ရှင်ဘက်ဖြစ်တဲ့စိတ်စရိလေးအလုံးကိုပဲရှုလို့ရနိုင်တယ်ရှုလို့ရတဲ့အချိန်ကကြတော့ထိုပုဂ္ဂိုလ်ကမလုပ်တည်းဒီဝေဒနာဥစ္စာတည်းနဲ့နန္ဒရားတွေကိုသိသိပြီးတဲ့အချိန်ခါမှာဒီနန္ဒရားတွေဘာကိုမိဖြစ်တယ်လဲဆိုပြီးတော့ယုတ်တရားကိုတစ်ဖန်ပြန်သိကြည့်ရယုတ်တေကိုသိသိမိပြီတဲ့အခါယုတ်နံခွယ်ယုတ်နံပိုင်းချမ်းမှတ်တတ်ပြီးတော့မှထိုယုတ်နံတို့ရဲ့အကြောင်းတရားကိုရှင်းဖွေပြီးတော့အကြောင်းတရားနေတဲ့ကွာယုတ်နံတွေကိုအနိစ္စဒုက္ခအနတ္တလက်နိုင်သုံးတန်တင်ပြီးတော့ဝိပဿနာရှုဖို့ဖြစ်ခြင်းကဒီမှာဟောဒီလုပ်ငန်းခွင်လောက်ရမှာဖြစ်ပါတယ်အဲ့တော့ဒီလုပ်ငန်းခွင်နဲ့ပတ်သက်ပြီးတော့ဒီတက္ကပညာတုတ်တံမှာဖြစ်ခြင်းဟောလို့ချက်ကိုအထက်ကရဆရာတော်ကရှင်းပြတဲ့အခါဗာလိဆက်ပြီးတော့ရှင်းတယ်လေနာကေဝလင်းစဣဒေဝဧဝံတတေတိဘုရားရှင်ကဒီသက္ကပညာတုတ်တံမှာဘယ်လိုဟောလဲဧဝံဘဂဝါပထမရူပကမ္မဌာနခတိတဝပစ္စအရူပကမ္မဌာနဝေဒနာဝေသိနနိဝတ္တတဝတတ္တိ
ဒီမှာဤသို့လင်ပကဝဘုံတော်၆ပါးတည်းပြင်းပြခြင်းနှင့်ပထမရှိဥစွာရူပကမ္မထာဏယုတ်ကမ္မထာန်ကိုကတိတော်ဟောကြားတော်မူပြီးမှဝိဇ္ဇံတော်ကလည်းအရူပကမ္မထာဏနံကမ္မထာန်ကိုဝေဒနာဝေဒနာယေဆွမ်းဖြင့်ဒီဝိတ္တဝါထုံဆောင်၍တတိတိညွှန်ကြားပြတာတော်မူ၏ယုတ်ကမ္မထာန်ကိုရှိဥစွာဟောပြီးတော့မှနံကမ္မထာန်ကိုဝေဒနာရဲ့စွမ်းအဖြစ်ဝေဒနာကိုဥဒေပြီးတော့ထုံဆောင်ပြီးတော့ဟောပြလိုက်
ဒီကဘာသာတိတိဣတိဝဣတကပညာသုတ်တန်၌ပင်လျင်အေဝံဣတောနဂေဝလင်းစတ္တတိတိသင်္ချာညွန်ပြနေတိကမဟုတ်ပေတက္ကပညာသုတ်တန်တခုနဲ့တသက်မဟာတဏိဒီလိုပြောခြင်းကညွှန်ကြတာမဟုတ်ဘူးမဟာတတိပဒဏိမိစီမဏိကယံဖြင့်တတိပဒဏိသုလတနာသင်္ခေယမဟာတနာသင်္ခေယသုလဝိဒန္တသုတ်တေမ မဟာဝိဒန္နသုတ်တေရထဘာလသုတ်တေမဂန္ဓိယသုတ်တေတာတုဝိပင်္ဂေအနိစ္စသဗ္ဗယေတကလေးဝေဒနာတယုတ်တေတိအေဝံအနေကေသုသုတ်တံတေသုပထမရူပကမ္မဌာနာကတိတဝပိစ္ဆာအရူပကမ္မဌာနာဝေဒနာဝတိနာနိဟောတိတဝတာတေတိဒီကနိကမအကျုံးဝင်နေတဲ့မဟာတိပရဏသုတ်တံမဇိမနိကမအကျုံးဝင်နေတဲ့မဟာတိပရဏသုတ်တံသုလတနာတင်ခယသုတ်တံမဟာတနာတင်ခယသုတ်တံသုလဝေဒန္နသုတ်တံ ရထဘာလသုတ်တံမာဂန္ဓိယသုတ်တံဓာတုဝိပင်္ဂသုတ်တံအာနိစ္စတပ္ပယသုတ်တံဝေဒနာတံယုတ်တစ်ခုလုံးအဲ့ဒီအများစွာသောသုတ်တံဒီမှာလည်းဘုရားရှင်တွေကျေဥစွာယုတ်ကမ္မထံကိုဟောပြီးမှနောက်ပိုင်းကာလ၌နဂမ္မထံကိုဝေဒနာဤအစွမ်းဖြင့်ထုတ်ဆောင်ပြီးတော့ဟောကြားပြတာပြီးတော့မူပါတယ်နော်ညတ္တသတိတုတ္တေအေဝံဣမတမေပိတက္ကပိညေပထမရူပကမ္မထာနဂတိတဝပိစ္ဆာအရူပကမ္မထာနာဝေဒနာဝတိနာနိဝတိတဝတာ
ဒီလိုထွတ်ထွတ်တုတ်တာ၌တုတ်တန်တုတ်၌ကဲ့သို့အေမအေတုဣမတမေမိတက္ကပညာဣတက္ကပညာတုတ်တန်ဒိနာတော်မြတ်၌လည်းပဲပထမရှိဥစွာရူပကမ္မထာနံယုတ်ကမ္မထာကိုကတိတဝဟောကြားတော်မူပြီးမှပိစ္ဆံတော်ပိင်္ဂလာ၌အရူပကမ္မထာနံနဂမ္မထာကိုဝေနဝတိနဝေနာဤအစွန်ဖြင့်ဤဝတိတဝထုံဆောင်၍တတိတိညွန်ကြပြတာတော်မူ၏ ထိုတို့တို့တန်ဒီမှာဘုရားရှင်ကယုတ်ကမထံကိုဟောပြီးမှနံကမထံကိုဝေဒနာကိုဥတည်ပြီးဟောသလိုပဲအလားတူပဲဒီတက္ကပညာတုတ်တံမှလဲဘုရားရှင်ဒီယုတ်ကမထံကိုကျူးဇော်ဟောတော်မူပြီးတဲ့နောက်နံကမထံကိုဝေဒနာကိုဥတည်ပြီးတော့မှထုတ်ဆောင်ပြီးဟောပြပြတာဆုံးမှာပြီးတော်မူပါတယ်ရူပကမထံနဲ့ပဏိဋ္ဌဝေဒနာယအာရမဏမတ္တကံယေဝသံခိတံတတ္တမပါဠိယနာရုံလံဘောဣတ္တိအိကံဤတက္ကပညာတုတ်တံ၌ရူပကမထံနာ ယုတ်ကမထံကိုဝေဒနာယဝေဒနာဤအာရမဏမတ္တကံယေဝအာယုံမြကိုသာဖြင့်တန်ခိတအကျဉ်ချုပ်ဖြင့်ပေါ်ပြတော်မူအာဟိတတ္တမထို့ကြောင့်ပါဠိယံပါဠိတော်၌နာရုံနာသင်္ကန်းနံပတင်ကဲခြင်းသည်ဘုဒ္ဓတိဖြစ်ပေလိမ့်မယ်ဒီတက္ကပညာတုတ်တံမှာတော့ဘုရားရှင်ကယုတ်ကမထံရှိခွင့်နဲ့ပတ်သက်ပြီးတော့နံကမထံရဲ့အာယုံအဖြစ်နဲ့လောက်သာယုတ်ကမထံကိုအကျဉ်ချုပ်ပြီးတော့ဟောကြားခဲ့တဲ့အတွက် ပါဠိတော်၌ဖြည့်သွင်းပြီးတော့သင်္ကန်းနာတင်တော်မူခဲ့ခြင်းဖြစ်တယ်ဆိုပြီးတော့အထက်ကရကအရှင်းထားနော်။ဘာဖြစ်လဲဒီလောက်တော့ရှင်းနေရတယ်ဆိုတော့အကြောင်းရှိပါတယ်နော်။ဘုန်းကြီးတို့အထာသာလနေအထက်ကရစာမျက်နှာ290 290တက်မှာဘုန်းကြီးနဲ့ခဏခဏဟောနေပါတယ်။ယုတ်ကမထသက်သက်ကိုဝိပဿနာရှုပါတုံးတယုံဖြစ်တယ်မညံပုံညာဘယ်လိုမှမဆိုင်နိုင်ဘူး။နံကမထသက်သက်နံတရားသက်သက်ကိုဝိပဿနာရှုရုံမျှဖြစ်
ဖြင့်လည်းမညာဘုံညာဘယ်လိုမှမဆိုင်နိုင်ဘူးဗိဒါကယုံနာနှစ်ပါးခန္ဓာငါးပါးတက်တဲ့ကိုဝိပဿနာရှုနေုံမြဖြင့်လည်းမညာဘုံညာဘယ်တော့မှမဆိုင်နိုင်ဘူးမဆိုင်နိုင်တဲ့အတွက်ဘာဖြစ်လဲသောကာလိနာရူပံတမတ္တိကာလိနာအရူပံသောတို့ယောဂီပုဂ္ဂိုလ်တိကာလိနာယံခရူပံယုတ်တရားကိုမမတ္တိအနိစ္စဒုက္ခအနတ္တလက္ခဏာယေသုံးတာဉ္ကရှုပါသုံးသာ၍နေလေ၏ကာလနာယံခအရူပဏ္ဍတရားကိုတမတ္တတိအနိစ္စဒုက္ခအနတ္တလက္ခဏာယေသုံးတာဉ္ကရှုပါသုံးသာ၍နေလေ၏ယံခယုတ်တရားကိုယံခဏ္ဍတရားကိုအနိစ္စဒုက္ခအနတ္တလက္ခဏာယေသုံးတာတင်ပြီးတော့ဒီလိုဝိပဿနာရှုရတယ်သောကာလနာအစ္ဆဒံတမတ္တတိကာလနာဗိဒ္ဓသောတို့ယောဂဝဆရာပုဂ္ဂိုလ်သည်ကာလနာယံခအစ္ဆဒခန္ဓာ၅ပါးကိုသမ္မာတ္တိအနိစ္စဒုက္ခအနတ္တလက္ခဏာယေသုံးတံတင်ကရှုပါသုံးသာ၍နေလေ၏အကာလိနယံခဗိဒံဗိဒံခန္ဓာ၅ပါးယောတရားနန္တရားကိုသမ္မာတ္တိအနိစ္စဒုက္ခအနတ္တလက္ခဏာယေသုံးတံတင်ကရှုပါသုံးသာ၍နေလေ၏ယံခ
အစ္ဆဒခန္ဓာ၅ပါးယံကံဘိဒခန္ဓာ၅ပါးကိုလည်းအိစ္ဆဒုက္ခအနတ္တလက္ခဏာသုံးတန်တင်ပြီးတော့မှဝိပဿနာရှုရပါတယ်။ဘာဖြစ်လို့လဲ။ယုတ်တတ်တဲ့ရှုံနဲ့လည်းမညာဖုံညာမဆိုင်နိုင်ဘူး။နန္တတဲ့ရှုံနဲ့လည်းမညာဖုံညာမဆိုင်နိုင်ဘူး။အစ္ဆဒခန္ဓာ၅ပါးတဲ့ကိုဝိပဿနာရှုံနဲ့လည်းမညာဖုံညာဖယ်လို့မှမဆိုင်နိုင်ဘူး။ဘိဒခန္ဓာ၅ပါးတဲ့ကိုဝိပဿနာရှုနေုံမျှဖြင့်လည်းမညာဖုံညာဖယ်လို့မှမဆိုင်နိုင်ဘူး။ဒါကြောင့်ယံခအစ္ဆဒယံခဘိဒယံခယုတ်တရားယံခနန္တရားတွေကိုယံခအနိစ္စလက္ခဏာယံခဒုက္ခလက္ခဏာယံခအနတ္တလက္ခဏာယေသုံးတန်တင်ပြီးတော့ဝိပဿနာရှုရပါတယ်ဒါကလုံငန်းခွင့်သွားရမယ်စနစ်ပဲနော်အဲဒီလိုရှုလိုက်တဲ့အပိုင်းလေးရှင်မှာဘုရားရှင်ဒီခုနကအထက်ကရာဆရာတော်ကထုတ်ပြသွားတယ်မဟာတိပ္ပရဏသုတ်တံမှာကတော့ဘုန်းကြီးလည်းခဏခဏဟောနေတဲ့အတွက်နားဘူးတဲ့ပုဂ္ဂိုလ်တွေများလိမ့်မယ်နော်ဒီနေရာမှာအထက်ကရာဟောတဲ့ဇူလတနာတင်ခရတုတ်တံမှာလည်းဘုရားရှင်ကပုံစံလူဟောတဲ့အကြောင်းအထက်ကရာဆရာတော်ကဖွင့်ထားတယ်နော်အဲဒါဒီဇူလတနာတင်ခရတုတ်တံမှာလည်းဘုရားရှင်ကဒီတကားတော်တရားကိုပဲဟောထားခဲ့အခုပါတယ်ဘယ်လိုဟောလဲဧဝံစေတံဒီဝနာမိန္ဒဘိက္ခုနောတုတ်တံဟောတိသဗ္ဗေဓမ္မနာလံအဘိနိဝေသယတိသောသဗ္ဗံဓမ္မအဘိဇာနာတိသဗ္ဗံဓမ္မအဘိညာယသဗ္ဗံဓမ္မပရိဇာနာတိသဗ္ဗံဓမ္မပရိညာယယံကိစီဝရဏဝေတေတိဒုက္ခဝဒုက္ခဝအတုကမဒုက္ခဝသောဓာတုဝေရဏတုအနိစ္စ ानु ပါတိဝိဟရတိဝိရာဂ ानु ပါတိဝိဟရတိစသဖြင့်ဒီလိုဟောထားတယ်။တစ်ချိန်တကာတော့တခြားပေါ့လေ။ပြဒနာတစ်ခုဘုရားရှင်တန်ချင့်ကပ်ပြီးမင်းမြန်ခဲ့အပူပါတယ်။ထိုမင်းကုန်ကဘုရားရှင်ကပြန်ပြီးအဖြစ်ပြတဲ့အပိုင်းလေးမှဒီဝေရဏပိုင်းလေးပါလာတယ်နော်။ဧဝံဤသောလျှင်ဒေဝနာမိန္ဒနတ်တို့ကိုဆိုရပြီးတော့တကာတော့တခြားဧဝံဤသောလျှင်ဘိက္ခုနောယဟံအာဣတံဤသကကိုသူတံဇာနာဘုဒ္ဓိဟောတိဖြစ်လေ၏။ဒါကတော့တရား။ယဟန်တော်တစ်ပါးကဒီတရားလူတစ်ခုတော့ကြားဘူးလေ။ဘယ်လိုလဲ။သဗ္ဗေဓမ္မာနန္ဒအဘိနိဝေသယသဗ္ဗေဓမ္မာအလုံးစုံသောတရားတော်သည်အဘိနိဝေသယတဏ္ဍဒိဋ္ဌိတို့ဖြင့်ဆွဲလန်းခြင်းငါနန္လံမတည့်ပေဣတိဤသို့နှင့်ဣတံဝဆနံဤတရားစကားကိုသူတံဇာနာဘုဒ္ဓိဟောတိဖြစ်၏။အလုံးစုံသောတရားတွေကိုတဏှာတိတ္တိဖြင့်မဆွဲယူသင်မှုဆိုတဲ့ဒီစကားလေးကိုတော့သူကြားဘူးတယ်။ဒကာကြီးတွေတို့မကြီးတွေကကြားဘူးကြလား။ဟန်ကြပြီတာကိုယ့်ပဲလှည့်လာနော်။အလုံးစုံသောတရားမှန်တယ်ရကိုတဏှာတိတ္တိဖြင့်တတ်ဝင်ပြီးတော့မဆွဲယူသင်မှုဆိုတဲ့ဒီစကားလေးတစ်ခုကြားဘူးတယ်။ကြားလိုက်တဲ့အဲ့ဒါဘာဖြစ်လဲ။သောတပန်ဓမ္မအဘိဇာနာတိသောတောယဟန်တော်တိသဗ္ဗံဓမ္မအလုံးစုံသောတရားကိုအဘိဇ္ဇနာတိထိုးထွင်း၍တည်၏အလုံးစုံသောတရားကဘာ၏လဲဒုက္ခသစ္စာအမြင်ရနေတဲ့အတိတ်နာဂပိစုပန်အစ္ဆဒဗိဒ္ဓဩလရိကဒုက္ခမဟိနပဏိဒဒုရတန္တိကခေါ်တဲ့၄၀အတမျိုးသောအကျင့်ဖြင့်တည်နေတဲ့ဥပါဒဏ်နဲ့ခန္ဓာ၅ပါးဒုက္ခသစ္စာတရားအဝိဇ္ဇာတနာဥပါဒဏ်သင်္ခါရကံအဆက်ရှိတဲ့အကြောင်းတရားလို့ခေါ်ဆိုအပ်တဲ့သမုဒိယသစ္စာတရားသောဒုက္ခသစ္စာတရားသမုဒယသစ္စာတရားအလုံးကိုတပ်ပံဓမ္မအလုံးစုံသောတရားလို့ခေါ်ပါတယ်။ဒါကြောင့်သောထူယောကဝဆရာယံတောတိတပ်ပံဓမ္မအလုံးစုံသောတရားကိုအပိဇာဏတိညာတာပရိညာပညာဖြင့်ထွင်ပေါ်၍သိ၏။တပ်ပံဓမ္မအလုံးစုံသောဒုက္ခသစ္စာတရားသမုဒယသစ္စာတရားကိုအဘိညာယညာတာပရိညာပညာဖြင့်ထိုးထွင်းသိမြင်ပြီးဖြင့်တပ်ပံဓမ္မအလုံးစုံသောဒုက္ခသစ္စာတရားသမုဒယသစ္စာတရားကိုပရိဇာဏတိဒီရဏပရိညာပညာဖြင့်ပိုင်းခြား၍သိ၏ညာဏပရိညာပညာဖြင့်လည်းအလုံးစုံသောတရားကိုသိအောင်ကျင့်ရတယ်။တဏှာကုံရဏိမတ်တို့ရောက်ခြင်းနဲ့ပုဂ္ဂိုလ်မှန်ကင်းရင်ဒီလိုကျင့်ရတယ်လို့ဘုရားရှင်ကအကျဉ်းချုပ်ညွှန်ကြားထားတယ်။အဲဒီလိုညွှန်ကြားချက်ကလေးတွေမှာရှုသောယောဂီပုဂ္ဂိုလ်ကညာဏပရိညာပညာဖြင့်ဒီတရားအကုန်လုံးဒုက္ခသစ္စာသမုဒယသစ္စာအမြင်ရတဲ့တရားအကုန်လုံးကိုပထမသိရတယ်။အကုန်လုံးသိနေတဲ့အချိန်ကကျတော့မှဒီတရားအကုန်လုံးကိုဒီရဏပရိညာပညာဖြင့်လည်းပိုင်းမင်းခြားခြားသိရတယ်။ညာတပညာဆိုတာကတော့ဒုက္ခသစ္စာတရားတွေကိုထိုးထွင်းသိနေတဲ့နာမရူပပရိစ္ဆေဒဉာဏ်နဲ့ဒုက္ခသစ္စာအမြင်ရနေတဲ့ဥပါဒနဲ့ခန္ဓာ၅ပါးယုတ်တရားနံတရားကိုထိုးထွင်းသိတဲ့နာမရူပပရိစ္ဆေဒဉာဏ်အဝိဇ္ဇာတနာဥပါဒသင်္ခါရကံအစရှိတဲ့သမုဒိယသစ္စာထိုယုတ်နိုင်ရဲ့အကြောင်းတရားဖြစ်တဲ့သမုဒိယသစ္စာတရားတွေကိုထိုးထွင်းသိနေတဲ့ပိစ္ဆယပရိကဉာဏ်ဒီနာမရူပပရိစ္ဆေဒဉာဏ်ပိစ္ဆယပရိကဉာဏ်နှစ်ပါးကိုညာတပညာလို့ခေါ်ပါတယ်တို့ညာဏပရိညာပညာဖြင့်တို့တွင်သိထားတဲ့ဒီဒုက္ခသစ္စာတရားသမုဒယသစ္စာတရားတွေဖြစ်ပြီးဖြစ်တဲ့သဘောကိုညာနဲ့မြင်အောင်ကြည့်ပြီးအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တလက်စီတင်ပြီးတော့တွင်ဉ္ဇီဝိပဿနာရှု။အဲဒီလိုဝိပဿနာရှုနေတဲ့သမထနာညာနဲ့ဥရိယပြညာဒီနှစ်ပါးကိုတော့ဘာတိရဏပရိညာလို့ခေါ်တယ်။ဘာဖြစ်လို့လဲ။အနိစ္စလို့စူးစမ်းဆင်ခြင်ဆုံးဖြတ်ချက်ချတဲ့ညာဒုက္ခလို့စူးစမ်းဆင်ခြင်ဆုံးဖြတ်ချက်ချနေတဲ့ညာ
နတ္တလို့သူစံစဉ်ရှင်ဆုံးဖြတ်ချက်ချနေတယ်ဉာဏ်ဖြည့်ကြည့်ရဒီဉာဏ်နှစ်ပါးကိုဒိဋ္ဌပညာလို့ခေါ်တယ်ဒါလောကီပိုင်းမယ်နော်နောက်တစ်ခုတပ္ပံဓမ္မပရိညာယံယံကိစီဝေဒနာဝေဒိတိဒုက္ခဝဒုက္ခဝအတုက္ခမဒုက္ခဝသောတာတုဝေဒနာတုအနိစ္စနုပါတိဝိဟရတိဝိရာဂနုပါတိဝိဟရတိတပ္ပံဓမ္မအလုံးစုံသောဒုက္ခနိစ္စတရားသမုဒိယနိစ္စတရားကိုပရိညာယဒိဋ္ဌနာပရိညာပညာဖြင့်ပိုင်းခြားတည်ပြီး၍ဒုက္ခဝဒုက္ခမူလီဖြစ်သောဒုက္ခဝဒုက္ခမူလီဖြစ်သောအဒုက္ခဝအဒုက္ခမဒုက္ခ